ဟုတ်တယ်ဟုတ်တယ်မောင်ချေဦးအဲ့ဒါလေခလေးတွေနဲ့ငလေးတွေကလာခေါ်လို့ဆိုမိဆိုလိုက်တာလေအဲ့ဒါဟိုမထင်မှဖက်နဲ့ပေါက်သွားတာပေါ့ကွယ်အဲ့လိုပဲဖြစ်တတ်ပါတယ190ခရီးလုံနေတယ်အန်တီသားကိုမျိုးမျိုးတော့သိမှာပါစပန်ကီကအဲသူကအဲ့လိုမျိုးထရရန်တို့တသားတို့ကဟိုအန်တီနဲ့ဆိုခြင်းဟဲခလေးတွေကလေခလေးတွေဆိုလေးလေအန်တီအန်တီယူဘာလို့လာခေါ်ရတာလဲလို့ပြောတော့ပေါ့ဘူးတဲ့မမိအတန်ကိုခြိုက်လို့တဲ့မမိအတန်လေးနဲ့ဆိုစေခြင်းနဲ့ပေါ့လေဆိုပြောအဲ့ဒါခွတ်လာပေးဒါမဲ့အန်တီကလည်းချီးကျဲတယ်ဟိုကဂျက်ချီပိုင်လည်းလုံနေဆိုဖြစ်တယ်လို့ကိုကမဆိုဘူးလေအဲ့တော့ကိုအဲ့တချင်းလာပေးတချင်းကိုကြိုက်ရင်အတူဆိုမယ်မကြိုက်ရင်မဆိုဘူး။ကျောင်းပတ်ဆံရတာမရတာအကြောင်းမဟုတ်ဘူးလေ။တချင်းကောင်းမှဆိုမယ်လို့တချင်းကောင်းမှပေါက်မှာပေါ့လေ။ဆိုတော့သူ့တချင်းလည်းမဆိုဘူး။အဲ့ဒါနဲ့ဆိုပေးလိုက်တော့မြင်တဲ့အတိုင်းပဲအခုပြန်ရိုက်တော့လေအခု view တွေက၄သန်းနေပါကြော်နေတကားတော့မကြားဘူးကွာ။ jokes မှာလည်း jokes မှာတစ်တေရတော့အန်တီတိတော်မသိဘူး။အဲ့လာပြောတယ် jokes မှာလည်းတစ်တယ်အကြာကြီးပဲ။အခုပြန်ကြသွားလို့ပြန်အန်တီကိုပြန်ရိုက်ခိုင်းပြီးတော့ပြန်ပြီးတော့တင့်အောင်လုပ်မယ်ရလားမရလားတော့မသိပါဘူးနဲ့ဟိုးရင်တော့လည်းကိုမျိုးချော့ပြိုင်နဲ့တွဲလိုက်တိုင်းပေါက်တာပဲဝင်းသက်ထွက်သက်လည်းပေါက်တာပဲနောက်တစ်ခါကြော်သူဆိုးနဲ့ခွေပြန်လှုပ်တော့လည်းပေါက်တာပဲနောက်တစ်ခါပေါ့ပေါ့လေးလေးသူဟာနတ်သမီးတို့များစွာဆိုပေါ့ပေါ့လေးလေးနတ်သမီးပုံပြင်ပေါ့အဲ့ဒါလည်းပေါက်တာပဲဆိုအန်တီအဲ့လိုလူငယ်နဲ့တွဲဆိုရင်ပေါက်တဲ့ဟုတ်啊ရှိရပေါ့ဇာတာပါလာတယ်လို့ထင်တာပဲရှင်းပြပါတယ်ရှင်းပြပါတယ်သူကလည်းကိုယ်တလေးတစားနဲ့လောက်ပါတယ်တိရအစမတည်ဘူးဒါပေမဲ့ခလေးတွေကအရန်ကြိုက်တယ်ပြောတော့ဟိုးဒါဘလူးစတိုင်လေးပေါ့နော်သူတို့ကြိုက်တယ်ဆိုတော့လေကောင်းတာပေါ့ကွယ်အန်တီကတစ်ခါပြန်ပေါက်သွားတာပေါ့အနုပညာတက်တာအထိတ်တော့မကြသေးဘူး150ကျော်ပြီအခုတစ်ခါပြန်ပေါက်တယ်လူကြီးကြားထဲမှာပေါက်တာတော့ယနေ့မှစနှစ်တရာတိုင်းနဲ့ဒီချိန်ကစတာမင်္ဂလာဆောင်တိုင်းမှာဆိုရပါတယ်အဲ့ဒါကြတော့မင်္ဂလာဆောင်သမားတွေကလည်းအဲ့ဒါကိုမပမပိအန်တီကအပတ်တော်မလဲဘူးလက်တော်မလဲဘူးမင်္ဂလာဆောင်ဆိုရတာဘာလို့ဒီတချင်းနေရာမင်္ဂလာဆောင်နဲ့အများဟတ်ဆက်လို့လေအန်တီခွေလုံးတွေထဲမှာလည်းခွေအစ်စ်ထဲမှာလည်းအဲ့လိုလူငယ်ဆန်တဲ့တချင်းမျိုးပါတယ်မင်္ဂလာဆောင်ချင်းတွေလည်းပါတယ်ပါပါလေအားပေးတဲ့ပရိသတ်ကတော့အမြဲကျေးဇူးတင်နေအန်တီမချစ်ချင်ဆုံးမတင်နေခဏခဏဟိုကဗျူးလိုက်ပြောဗျူးလိုက်နေဘယ်ပွဲတော့တော့ဗျူးခါရတယ်ဒါမှအန်တီကလည်းမငင်းမငူလှုပ်ပေးပါလေဘာလို့လဲဆိုကိုပရိသတ်ကိုကွာချစ်တာဟိုပရိသတ်ကိုဒီလောက်အားပေးနေကိုကလည်းပြန်ပြီးတော့တုံ့ပြန်ရမယ်လေအဲ့တော့အဲ့လိုတုံ့ပြန်တာကကိုစုကိုကဒီကလေးတွေနဲ့ကိုကတိတ်ပြီးမပတ်သက်ဖြစ်ဘူးတော်တော်မင်းတို့လိုမီဒီယာတွေနဲ့ကနေတဆင့်ကိုကအမြဲတမ်းအထီးတွေ့ที่ด้วยผิดตาปกแล้วอารมณ์เจซุติมาแล้วน้องเสร็จแล้วเลยอาเปียวอันที่150ขี้อยู่เลยอาเปียวนู่นเนาะ